မိုးအဆက်မပြတ်ရွာသွန်းကတောင်ကျချောင်းရီရုတ်တရက်ကြီးလာတာကြောင့်ဂရီနီဒေတာဖေခုံမြို့နယ်ထဲကစစ်ပေးရှောင်တဲအိမ်တွေရေထဲမျိုးပါကုန်တယ်လို့သိရပါတယ်ခွန်ဆုံးပေးပို့ထားပါတယ်ရှမ်းတိုင်ဖွန်မုန်တိုင်းယာကီရဲ့နောက်ဆက်တွဲကြောင့်ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်မှာမိုးအဆက်မပြတ်ရွာသွန်းနေလို့တောင်ကျချောင်းရီတွေရုတ်တရက်ကြီးလာပါတယ်ရေကြီးတဲ့အတွက်လူဦးရေ900ကျော်နေထိုင်တဲ့တိကျိတ်ရွာကကရနီစစ်ပေးရှောင်တဲအိမ်များစုရေထဲမျိုးပါပျက်စီးကုန်ပါတယ်။ဒါအပြင်စစ်ပေးရှောင်တချို့လည်းထိခိုက်ဒဏ်ရာရတာရှိတယ်လို့ဒေသခံတွေကပြောပါတယ်။ဒီကဟိုတောင်ကျချောင်းရေတွေကရုတ်တရက်ကြီးရေတွေစီးဝင်ပြီးမှဟိုအရေးပေါ်ရွှေပြောင်းတဲ့ဟာမျိုးပေါ့နော်။တချို့ပစ္စည်းတွေကတော့ယူလို့မမီဘူး။ချောင်းဘေးမှာရှိနေစစ်ရှောင်တဲအိမ်တွေဘာလို့ချောင်းရင်ပေါ့နော်။ဟိုအကလုံးပါသွားတဲ့ဟာမျိုးပေါ့နော်။ဟိုစစ်ရှောင်မျိုးသမီးတူကတော့တဲတဲ့မှာစံကတစည်းချောင်းလေးမနော်အဲ့တော့ SK ကိုသူယူပြီးမှတုံတဲ့ချိန်မှာရေကတော့အရင်စီးတန်တော့ဟိုရေထဲပေါတော့မှစံကနော် OK စေဖို့ဘောနော်ကျူးတွေတော့ယူတဲ့ချိန်မှာနော်ရေကတော့ထပ်ပြီးမှဆက်စီးလို့မနော်စီချုံပြီးတမိတူရောရေထဲမှာပေါတော့တဲ့ဟာမျိုးဖြစ်လို့ဘောနော်ဆန်နော်ဒါအပြင်ခရနီဒေတာကိုကုံစီစီးစင်းနေတဲ့လမ်းကြောင်းတစ်ခုဖြစ်တဲ့တောင်ကူလိတ်တူရာတို့လမ်းမှာလေမိုးရတုံမှုကြောင့်တောင်ကျချောင်းရည်ကြီးလာပြီးတန်တောင်ကြီးမြောက်ပိုင်းရွာတို့စစ်ပေးရှောင်စခန်းကလူနေတဲအိမ်၁၀လုံးကျော်ရေထဲမျောပါသွားတယ်လို့စစ်ပေးရှောင်ကူညီနေသူတယောက်ကပြောပါတယ်တောင်ငူလိတ်တို့ရာတို့လမ်းမပေါ်ကပေါ့နော်ရာတို့တံတားနာအနီးမှာတောင်ကျရေကြီးလို့ပေါ့နော်အဲရေကတော့ကျွန်တော်တို့ခားလေလောက်နှိမ့်မြုပ်တယ်ပြီးရင်အဲ့တံတားရဲ့ဟိုအထက်ကိုတက်သွားရင်တောထဲမှာနေနေရာတို့စစ်ပေးဆောင်စခန်းရှိတယ်အင်ဂျီ90ကျော်လောက်ရှိမယ်လောလောဆယ်တော့11လုံးနီးပါးလောက်အဲ့တောင်ကျရေအစီကျန်းလို့မျောပါသွားပြီခင်ဗျအိမ်နေအကုန်လုံးပေါ့နော်လူတော့အထီးခိုင်နည်းနည်းရှိရလို့ကြားသိရပါတယ်ခင်ဗျတိုင်ဖုံမုံတိုင်းရာကီနောက်ဆက်တွဲကြောင်းတနိုင်ကန်လုံးမိုးများပြီးတိုင်းနဲ့ပြည်နယ်များစုကကုန်မြင့်ဒေသတွေပြည်ညီပြန့်လူပြည်တွေပါရေကြီးရေရှမ်းမှုတွေဖြစ်ပွားနေတာပါမြို့ရွာတွေရေနစ်မြုပ်တာနဲ့ကြုံနေရပြီးအရေးပေါ်အကူအညီတွေလည်းလိုအပ်နေပါတယ်မိုးလေဝသဌာနရဲ့ခမန်းချက်တွေကတော့ဒီရက်ပိုင်းတွင်တိုင်းနဲ့ပြည်နယ်တတိမာနေရာအစိမ့်စိမ့်မှနေရာအနှံ့ပြမိုးတချုံရွာပြီးနေရာကွက်ပြီးရေကြီးခြင်းနဲ့အတူလေပြင်းတိုက်ခိုက်နိုင်ပါတယ်ဒါကြောင့်ရုတ်တရက်ရေကြီးတာမြေပြိုရာတွေဖြစ်လာနိုင်တယ်လို့သတိပေးဖော်ပြထားပါတယ်ကျွန်တော်ခွန်စောဦးပါ